Da-jan-da-jan-da-jan boy he Pyo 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 ye la he Noe lai cha zu ten jan ye Kukuri pyo ye la he Maungeri pyo ye la he Tanama re le pyo re da jan be Uji ba ji pyo ja de le Da jan ye ee Monglong ye wo chui Satu di ta pe ga we Yamadali poli niku da jam pwe Da jam da jam da jam pwe hi Da jam da jam da jam pwe hi Pyo pyo ye la hi Pyo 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 la po hi Prita ji alom mingla bong na jizu ma ve shen Chama ro miyamadani su nire Di dan shen tu zao mpya baare Ok ba Lat lo bo no Pyo ziya da jam DCD tuk ta re po Ok ba Di DCD li a chao bo ni Ara li yinu Pyo pya ba kamiya သမီးဒီပြောစရာတဲ့ဂျန်ခွေလေးထုတ်ဖြစ်တာကတော့သမီးရဲ့အကျင့်ရာသီစာတွေလုတ်တက်တာပေါ့နော်ရာသီစာဓမ္မဒေးလေးလေးလုတ်ခဲ့ဘူးတဲ့အချိန်မှာအခုလဲတဲ့ဂျန်ကာလာရောက်တဲ့အခါမှာတဲ့ဂျန်ခွေလေးထုတ်ချင်တယ်နောက်အမျိုးသားရဲ့အဖေကလဲရွာသားကြီးဥစိန်စတန်ပေါ့ဒီခွေလေးဖြစ်လာတဲ့အကြောင်းအရာအဖေကြီးကတိမ်ပါဝါတာပေါ့တိမ်ပါဝါတော့မျိုးသားကသူကိုကျော်ကျော်ဟန်ကနည်းနည်းစိတ်
ိတ်ပဲပါတာပေါ့အဲဒါကြောင့်ဒီကြံွေလေးထားပြီးတော့အကောင့်ထဲပို့ပြစ်တာပါဒီကြံခွေမှာဆိုလို့ရှိရင်ပေါ့နော်ဟိုဒီဇုံတွဲလေးတွေပေါ့တယောက်တည်းဆိုတာလည်းပါတယ်လို့ဇုံတွဲလေးတွေလည်းစီစဉ်ထားတယ်ပေါ့ဟုတ်ကဲ့အဲ့ဒါဘလူနဲ့ဒီလိုမျိုးလေးတွေပေါ့စီစဉ်ထားတာလည်းပြောပြပေးပါဦးဒီကြံခွေဆိုတော့ဦးရဟိုပျော်ပျော်ရွှင်ရွှင်လေးဖြစ်ချင်တာပေါ့နော်စီစီကားကားလေးလည်းဖြစ်ချင်တယ်ပျော်ပျော်ရွှင်ရွှင်ဖြစ်ချင်တယ်အဲ့အတွက်ကိုဒီဂီတမောင်နှမတွေမိသားစုတွေအထူးသဖြင့်အမျိုးသား၅ယောက်နဲ့တွဲလိုက်မယ်ပေါ့တမီးက single 5ဘုတ်လဲဆိုထားတော့ကျန်တဲ့5ဘုတ်ကတော့ဇုံတွဲလေးတွေတွဲမယ်ဆိုပြီးတော့အဲမြူသားဒေသန်ရှင်တွေကတော့ဥယံပိုင်းစုကိုပညာဟန်ဖိုးတောက်ကြကိုကျော်ကျော်ဟန်မောင်လေးရဲထိုက်တို့၅ယောက်နဲ့တွဲဖြစ်တာပါဟုတ်ပါပြီဟုတ်ပါပြီဒီထဲမှာဆိုလို့ရှင်တေးရီတွေအပိုင်းရောပြောပြပါဦးဘယ်လူတွေကရေးတယ်တေးရီကအဲ၁၀ဘုတ်ပါပါတယ်ဒီခွေထဲမှာ30ဘုတ်အဲ6ဘုတ်ကတော့ကိုကျော်ကျော်ဟန်ရေးပါတယ်အားလုံးအုံကျူအစ်စ်တွေပါပဲတကြံချင်းအစ်စ်တွေပါတစ်ဘုတ်ကတော့ထက်ဆင်ကယ်ရမီဂီတာမူဦးလေးဥက္ကမောင်ရေးတာပါအော်တိခတ်တဲ့အပိုင်းอ่ะဟောတိခတ်တာကတော့မောင်လေးခွန်စာနီတင်ကြွဖြစ်ပါတယ်ဆရာခွန်နေကြွရဲ့သားပေါ့မောင်လေးနဲ့ဒီခွေမှာမောင်လေးဂုံလုံးပဲဂီတာမူဖြစ်ပါဝင်ပြီးတော့တိခတ်ပေးပါတယ်အခါရောတင်ကြံဒီရေပွင့်ဝင်းဝင်းပါပါဘရောက်ပဲလီလီဝင်ကြပြီပဲတူနေတူပြောယူကြလူချစ်ကြတဲ့ပွင့်အခါရောတင်ကြံဒီရေပွင့်ဝင်းဝင်းပါပါဘရောက်ပဲဒီအရင်ကရောဒီစီဒီခွေတွေဘယ်နှခွေထုတ်ခဲ့ဘူးလဲဒီအယ်ဘမ်လေးလေအဲ့ဒီဂီတာမှတ်တိုင်တွေအကြောင်းပြန်ပြောပြပေးပါဦးခင်ဗျဟုတ်ကဲ့အရင်ကခွေ၄ခွေပေါ့ဒီခွေနဲ့ဆိုစုစုပေါင်း၅ခွေပါအရင်က၄ခွေကတော့တကူတော့2ခွေခစ်သစ်9ခွေဆိုတော့ပထမဦးဆုံးဒီဘွန်တော့ပါတယ်တချင်းပါတယ်ခွေလေးရဲ့နောက်မဲမင်းကြီးမဆိုတော့စီဒီလေးရဲ့တကူတော့2ခွေရဲ့နောက်ကိုကျော်ဂျိုဟန်နဲ့တွဲဖက်ပြီးတော့ရှင်လောင်းလှဲကြစို့လို့အမည်ရတဲ့အလူမင်္ဂလာတေးစီရီတီးသန့်အခွေရဲ့ဓမ္မပူဇာတေးဖြစ်တဲ့မျက်ရွှေတကုံဆိုတဲ့တေးစီရီလေးဝေထွက်ရှိခဲ့ပါတယ်။အခုထွက်တဲ့ဒီတကြံပေါ့နော်တကြံကတော့အခုလာနေပြီဖွင့်နေကြပြီ။ဒါဆိုဒီဆဲဘုတ်ထဲကလေဘဲဘုတ်လေးကိုအကြိုက်ဆုံးလေ။ဒီဆဲဘုတ်ထဲမှာဆိုရင်တော့ဒီတိုက်တယ်လေးဦးဖြစ်တဲ့ပျော်စရာတကြံဆိုတဲ့တခြင်းလေးကိုအကြိုက်ဆုံးပါ။ဟုတ်ကဲ့။ဒီမှာနည်းနည်းတစ်ပိုက်လောက်ဆိုပြလို့ရပါတယ်ဦးဆိုပြပါမယ်။ဟုတ်ကဲ့။ตัวตะจันมีมุลิบ่ตันเจลิก็เลยป่าเลยโอเคโอเคโอเคสุบยาบามั้ยตะจันตะจันตะจันป่วยหิเปียวเปียวเปียวเยล่ะหิน้วยไล่จาสู่ตินจันยีกุกูรีเปียวเยล่ะหิ
มองเอรี่เปียวเยลาเฮทานมารีแลเปียวเรตะจันเบอูจีบาจีเปียวจาเดลีตะจันยีอีอีมงลงหีบอจุยสตุดีตาปีกาเวยมะมะดะลีปอลีนึกูตะจันปวยเบอีดันนี่จาลายโหล่ะ ဒီကြံပိုးတွေထလာတာเนาะအကြံငွေတက်တွေအမြင်တွေရပါတယ်ဟုတ်ကဲ့ဒီလက်ရှိအနုပညာလှူရှားမှုတွေရောဘာတွေလုပ်နေလဲပဲမာတွေဆိုနေပြစ်လဲခင်ဗျာဟုတ်ကဲ့လက်ရှိတော့ညီမဟိုဟာကာရော့ပွဲတွေပေါ့မင်္ဂလာဆောင်အလှူကာရော့ပွဲတွေရန်ကုန်ဟိုတယ်တွေမှာရောနောက်နေချိုးပွဲလေးဆိုရင်နေသွားပြီးတော့ဆိုတဲ့ပွဲလေးတွေရောဆိုနေပါတယ်ရှင်ဟုတ်ကဲ့ဗျာဘယ်နေတွေရောက်ခဲ့လဲဘယ်နေတွေသွားပ
ါတယ်ရှင်ဟုတ်ပါပြီအခုဆိုရင်ဒီဂျန်နဲ့နီးလာပြီနော်ဟုတ်ကဲ့ဂျန်နီးလာပြီဆိုတော့ဒီပြောစရာဒီဂျန်ခွေလေးတော်မှာပဲသူဇာအောင်နေနဲ့ထွက်ပြီးပြီဆိုတော့ဒီဂျန်မှာရောဘယ်ဒီမှာသွားပြီးတော့ပြောပြမလဲလောလောဆယ်တော့ဒီဂျန်ကတပီးဟိုအစီအစဉ်မရှိသေးပါဘူးလောလောဆယ်တော့တမီးတို့လာပြီးတော့ contact မလုပ်သေးတော့လောလောဆယ်တော့ပြောလို့မရသေးဘူးကြကြရနေရပါဘူးကြနေရပါဘူးပြစ်မလားမန်လေးပြစ်မလားပြစ်ပြစ်မလားဘယ်နေရဘယ်နေရောက်မလဲမသိသေးဘူးသိသေးဘူးဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်ဆိုတော့ဒီနေရာမှာလေဟိုဘယ်လိုခေါ်မလဲသူစားအောင်ရဲ့ဘောနော်ရောအစိုးတော်ဘောနော်သူသာအောင်ရည်တန်ရှင်ပြုတာသူသာအောင်ရဲ့ဘဝအကြောင်းလေးပေါ့နော်ကိုယ့်ရဲ့ဂီတဘဝအစဘလို့နဲ့ဝါသနာပါခဲ့တယ်ဘလို့နဲ့ဖြစ်လာတယ်အဲ့ဒါတင်ဆရာမြင်ဆရာကြားဆရာတွေဘယ်သူတွေအဲ့ဒါလေးပြောပြပါဦးမြတ်ဟုတ်ကဲ့အဲစပြီးတော့ဟိုမိဘတွေကကြတော့စိုင်းမျိုးရိုးပါသူတို့ကစိုင်းမျိုးရိုးဆိုတော့ဖိုးကဆိုပြည့်ပြန်ဦးစိန်ကလာအဖေကဦးမြန်ကလာစိုင်းတီးပါတယ်တီးတော့မယိုးဖလာအလုပ်လို့ဖြစ်နေတော့ငငယ်လေးတွေက၄တန်း၅တန်းတည်းကဖေတို့စီဆိုင်ဘွဲတွေနေတွေထွက်ရင်လိုက်ဖြစ်တာပေါ့နော်တမီးကလိုက်ဖြစ်တော့အဲ့ဒီမှာနေအဖေကအဲတန်းကြီးလာပြီဒီတိုင်းလိုက်ရင်တော့အကြောင်းတွေပြက်တယ်အဲ့တော့အကြောင်းပြက်လို့မရဘူးစုံမလိုက်လို့ရမယ်ဆိုပြီးတော့ပြောရတယ်တချင်းစပြီးတော့ဒါကလေးဘွားပေါ့ဖေတို့ဆိုင်ထဲမှာတချင်းစဆိုပြက်တာပေါ့အဲ့လိုကနေတမီးအကြောင်းတက်တဲ့အခါမှာစုကိုင်းရီးပြိုင်ပွဲကြီးတွေကျင်းပါတယ်အဲ့ဒီမှာတမီးတို့ပြိုင်ပွဲတွေဝင်ပြိုင်တယ်ပြိုင်နေပဲတောက်လျှောက်ဒီလောကတွေကိုဥပညာလောကတွေကိုမတိမတန်တမီးရောက်လာတာပေါ့ဟုတ်ကဲ့အကြောင်းပြိုင်ပွဲတွေပေါ့နော်ပြိုင်ပွဲတွေကောဟိုဒီတက်တစ္ဆာဆူတော်တွေအတွက်ပေါ့နော်ဟုတ်ကဲ့ဘယ်လောက်အကျိုးများလဲဗျများတယ်ဦးများပါတယ်ဘာဖြစ်လို့ဆိုတော့တမီးတို့ကိုယ်တိုင်လည်းဒီပြိုင်ပွဲတွေကြောင့်လက်ရှိရပ်တည်နေနိုင်တာပေါ့ဒါကလည်းအခုချိန်မှာတမီးတို့သိရတဲ့အသိပါဒါကြောင့်ပြိုင်ပွဲတိုင်းဒီဟိုပြိုင်ပွဲဝင်တဲ့အစိုးပညာရှင်တွေကလေးတွေအတွက်ကတစ်ချိန်မှာအထောက်အကူအများကြီးဖြစ်မဲ့အတွေ့အကြုံတွေပါဒါကြောင့်အဲ့ဒီအတွေ့အကြုံတွေကိုယူပါလို့ဒီနေရာကနေလက်ဆင့်ကမ်းမောင်နှမတွေကိုပေးကြင်ပါတယ်။ဟုတ်ပါပြီ။ဆိုတော့အခက်အခဲလေးတွေမြင်ကျင်တယ်ပေါ့နော်။ဟုတ်ကဲ့။ဟိုအခက်အခဲကြံ့တမှုတွေရှိတာပါပဲ။ရှိခဲ့တယ်ဘယ်မှာမဆိုလို့အဲ့ဒါလေးပြန်ပြောပြပါဦးမြတ်။ဟုတ်ကဲ့။ခက်ခဲတာကတော့ဟိုကြောင်းပြိုင်ပွဲဆိုတဲ့အတွက်တော့ပြိုင်ပွဲဘဝမှာတော့ပြိုင်ပွဲလိုပဲပေါ့။ပြိုင်ပွဲစင်ပေါ်တက်ရင်ရင်တုံတယ်။သချင်းတွေကြက်ကြတယ်။ခါကြရင်သချင်းတွေနဲ့ကိုနဲ့ရလေးကိုမကြေဘူးပေါ့ဦးရဲ့။မကြေတော့ပြိုင်မဲ့ရက်ကကတ်နေပြီကိုကတချင်းနေအပုံများတော့မကြေးအဲ့လိုနဲ့ပဲတစ်နှစ်နဲ့ပြိုင်ပွဲကာလတွေဖြတ်ခဲ့တယ်ပေါ့ဒါကတော့ပြိုင်ပွဲကာလပါပြိုင်ပွဲကာလပြီးတော့ဒီဘက်လုပ်ငန်းခွင်ရောက်တော့လဲသူ့အနေနဲ့သူထိုင်လျောက်ဟိုချုံ့ဝေမှုမရှိခဲ့ပါဘူးဒါပေမဲ့လည်းဘာပဲပြောကိုကဝါသနာပါတယ်မြမသံကိုထိမ့်သိမ့်ကျင်တယ်မြမသံစုံနေတဲ့ဆိုတော့ဖြစ်တဲ့အတွက်ဘာဖြစ်ဖြစ်ဝရိယလေးနဲ့တမီးတို့အားဆိုင်ပြီးတော့စူးစမ်းခဲ့ပါတယ်ဒါကြောင့်ဟိုဘာပြောဒီလိုလေးဒီနေရာလေးမှာတော့လောလောဆယ်ခရီးရောက်တယ်လို့ပြောချင်ပါတယ်ဟိုတင်ဆရာမြင်ဆရာကြားဆရာဘယ်နော်ကိုယ့်ရဲ့ဆရာလို့ယူဆရတဲ့သူတွေအကြောင်းပြပြောပြပါဘူးတမီးတင်ဆရာမြင်ဆရာကြားဆရာတွေကတော့အများကြီးပါပဲကနပထမဦးစွာဟိုမိဘနှစ်ပါးပါတမီးစပြီးဆိုတတ်တာတမီးအဖေနဲ့တမီးအမေဖေဦးမြကလာအမေတော်မြတ်မြတ်ဆိုပြီးတော့ဟင်းသရဦးစုမျက်နှာဆရာကြီးဦးစုမျက်နှာပြီးတော့တမီးကအမေကြီးဒေါ်တင့်တင့်ဝင်းပေါ့မာဂီတာဆရာမအမေတော်တင့်တင့်ဝင်းအမေလှိုင်းဒါဆိုဂိုက်ဒီကာလာတွေမှာတမီးတို့တင်ခဲ့ရတဲ့ဆရာမတွေပါနောက်တက္ကသိုလ်ရောက်တော့လည်းဂျင်းမှုတက္ကသိုလ်ကဆရာကြီးဆရာမတွေပေါ့နော်အခုလက်ရှိသမီးလုပ်ငန်းခွင်ဝင်တဲ့အခါမှာဟိုလက်ရှိမှာတော့မာမီဒေါ်ရီသက်မာမီရဲ့အရေးမှာလက်ရှိခိုးလုံးနေပါတယ်အဲ့ပြင်အဖွားတော်မမအေးတို့ဆိုလဲရောက်တုံးကြုံတုံးသမီးတို့အများအားပို့ချရတယ်အဖွားလာလဲအဖွားရဲ့ဟိုစုဆုံးမမှုတွေကိုသမီးတို့ခံယူတယ်နောက်တစ်ခုကသမီးတို့မြမသားမရှိသမျှအစတော်ကြီးတွေဂီတပညာရှင်ကြီးတွေအတီးအဆိုးအကြီးအကုန်လုံးကတမီးတို့ရဲ့မြင်ဆရာကြားဆရာတွေပါပဲဒါကြောင့်အားလုံးကတမီးရဲ့ဆရာတွေပါပဲ
ဟုတ်ပါပြီ။ဒီဂျန်ရောက်တော့မယ်နော်။ဟုတ်ကဲ့။ဂျန်နဲ့ပတ်သက်တဲ့ခန်းစားချက်ပေါ့နော်။ဂျန်ရောက်လာရင်ဘယ်လိုခန်းစားလဲ?ဂျန်ပေါ်ဟိုရင်ခုန်တန်လို့ပြောမလား?ဟုတ်ကဲ့။အမြင်ပေါ့နော်။အဲ့ဒါလေးပြောပြပါဦး။ဒီဂျန်ဆိုတာနဲ့ဟိုငငယ်တုန်းကလည်းဒီဂျန်ကလေးဘဝမှာရေပက်ခဲ့တော့လေ။ဒီဂျန်လို့ပြောလိုက်တာနဲ့ငယ်ဘဝလေးလည်းအမြဲတမ်းပြန်ပြီးတွဲရသတိရတယ်။ဟုတ်ရဲ့။အဲ့ပြန်လေးအခုလက်ရှိဒီဂျန်ဆိုတာကိုလည်းပြောတယ်မြမအငွေသက်တီတွေ့ရတယ်နောက်တကြမ်းမှာဟွာပြောအများနဲ့နှစ်တိုင်းမလွှဲဘောဆိုတော့ဟိုလှူတဲ့အလေးထားလေးကလည်းတမီးကရှိတယ်မလွှဲဘောလည်းတမီးကအရန်ကြိုက်တာကြိုက်တော့တကြမ်းလို့ပြောလိုက်တာနဲ့ဒီရေပတ်တဲ့ဓလေးဟိုသရုတိသားကြီးကျွေးတဲ့ဓလေးတွေနောက်ဟိုတယောက်နဲ့တယောက်စနောက်ကြပျော်ကြအဲ့လိုမျိုးဓလေးလေးတွေတော့အများတန်းမြင်ရောက်နေပါတယ်ဒါကြောင့်တကြမ်းဆိုတာကတော့မြမရဲ့ဓလေးမယိုးနိုင်တဲ့ဓလေးလို့တမီးတင်စားခြင်းပါတယ်Never we saw shwe nyama lu cheto where are the jam ni khaw lu let ya aku khui nga khui thau pi bo u naw song khui ya do tu sa aw ye pyo sia de jam bo so lo naw ba ri set lo om le naw ba ri thau bo shi le naw tami hu thwa mae de chin ni ya bo hoke mingla song de chin ni ba aman ma no hu body sa bi ati thai na mingla song de chin ni tami twin lite da bo ဒါပေမဲ့လည်းဂျာရက်မှာဟိုဒီခွေလေးကရာသီစာလေးလည်းဖြစ်တော့အရင်ထုတ်ရမယ်ဆိုတော့ဟိုပုံစံလေးဖြစ်နေတော့ဒါလေးကိုအရင်ဦးစားပေးပြီးထွက်ရှိလိုက်တာပါအမိဟုတ်ကဲ့ပါအဲ့တော့နောက်ဆိုရင်ဒါမင်္ဂလာဒေးထွက်လာအောင်မင်္ဂလာဒေးဒီဟုတ်ပါတယ်ဟုတ်ပါပြီဟုတ်ပါပြီဆိုတော့နောက်ဆုံးအနေနဲ့ပေါ့နော်နောက်ဆုံးအနေနဲ့ဒီကိုယ့်ကိုအားပေးနေတဲ့အားပေးလာခဲ့တဲ့ပြည်သက်ကြီးပေါ့ဒီမင်းမြန်ကန်တဲ့ဆင်ဘာများပြောချင်ပါလဲခင်ဗျာအားပေးနေတဲ့ပြည်သက်ကြီးအားလုံးတောထရှင်များအားလုံးကျမသူဆောင်ကိုအရင်လဲအားပေးခဲ့တဲ့ပရိသတ်ကြီးရောလက်ရှိအားပေးနေတဲ့ပရိသတ်ကြီးရောကျေးဇူးအထူးတင်ရှိပါတယ်။နောင်လဲဆက်လက်ပြီးအားပေးပါလို့ဒီနေရာနေပြီးတော့ပြောကြားချင်ပါတယ်။ဆက်လက်ပြီးလဲသူဆောင်အောင်မြန်မာတန်တည်တဲ့ချင်းနေဒီဆိုရင်နဲ့ပရိသတ်ကိုကျေးဇူးဆက်ပါမယ်။တတ်နိုင်သလောက်လဲဟိုမြန်မာမှုတွေကိုထိမ့်သိမ်းရင်းနဲ့ပရိသတ်အတွက်အကောင်းဆုံးဖြစ်အောင်ကြိုးစားသွားပါမယ်လို့ဒီနေရာနေပြောချင်ပါတယ်။မိဂူမောင်ချစ်ခဲ့တဲ့တင်ရန်ရောက်ပြီမေမိဂူမပေးဘူးတဲ့ဘရောက်တွေပွင့်မြည်လေမောင်လာရင်ကန်းလေးလို့ဖြစ်ဆောင်ကြပါတော့မေမောင်ကမေးချစ်ခဲ့တဲ့တင်းငယ်ရောက်ပြီလေမိဂူပမေးဘူးတဲ့ဘရောက်တွေပွင့်မြည်လေမောင်လာရင်မဆောင်လို့ဖြစ်ဆောင်ကြလျက်ပါလေအတာကျူးတဲ့တကူမလေးရေဆွေဆွေလို့ပြီးပါစေတို့မောင်မေးတစ္ဆာထားတဲ့ဘရောက်ပန်းတွေကချစ်တဲ့လေမိဂူမောင်ချစ်ခဲ့တဲ့